ညမကစားနှမချူဟာယနေ့ချိန်ထိရှုံးတန်းကိုလက်မခံနိုင်ပဲဒေါတာနေတုံ့ပြန်တာတဲ့စိတ်ဓာတ်ရှင်းနေစေဖြစ်ပြီးဝဲကစားချင်း36မိနစ်မှာရွေးခန့်မင်းရဲ့အပြုမူဟာအတော်လေးဆိုဝါနေခဲ့ပါလေ မနီယာအရှာအကစားတင်ပွဲရဲ့16တင်းစင်ရှုံးထွက်ပွဲစဉ်ဖြစ်မြန်မာတင်းဟာဂျပန်တင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်မြန်မာတင်းဟာအုပ်စုပွဲစဉ်ကအတင်းနဲ့အဝင်နဲ့ကောင်းဆုံးကစားသမားများဖြစ်ငါးလီတိပုံစံနဲ့ပွဲထွက်လာခဲ့ပါတယ် ပွဲစားကတည်းကဂျပန်အတင်းဟာဘောလုံးပိုက်ဆိုင်မှုအတာဖြစ်ကစားသွားခဲ့ပြီးပွဲကစားချိန်17မိနစ်မှာတော့ဦးဆောင်ကိုဆက်တင်ရရှိသွားခဲ့ပါတယ်အဆိုပါတွင်ကမှာဂျပန်ကစားသမားကင်ဆာတိုကတက်တောက်တက်တာဖြင့်ကြော်ဖြတ်ရရန်လွယ်ကူတဲ့ပုံစံကိုပြသသွားခဲ့ပါတယ်ပွဲကစားချိန်25မိနစ်မှာလည်းမြန်မာနောက်တန်းအမားကနေတဆင့် ဂျပန်အတင်းဒုတိယဦးဆောင်ကိုထပ်မံရရှိသွားခဲ့ပါတယ်အဆိုပါတွင်ကမှာနောက်ခံလူဟင်းစရာလင်းဟာပြိုင်ဖက်ကစားသမားကိုလူကပြီးဂိုရမခွန်ရန်ကြိုးစားခဲ့ပေမဲ့နောက်ခံလူနဲ့ဂိုရမကြားနားလည်မှုလွဲနေခဲ့တဲ့ကြောင့်လင်းမြန်တဲ့ဂျပန်အတင်းဒုတိယဦးဆောင်ကိုထပ်မံရရှိသွားခဲ့ပါတယ်ပွဲကစားချိန်26မိနစ်မှာတော့လူကျွန်းထောင်ချောင်းကိုကျော်ဖြတ်ရင် ဂျပန်အတင်းတတိယဦးဆောင်ကိုထပ်မံရရှိသွားခဲ့ပါတယ်ပွဲကစားချိန်36မိနစ်မှာတော့ဂျပန်အတင်းပဲတောင်ပန်းအနေဖြတ်တင်ပေးတဲ့ဘောလုံးကိုတဟင်ဆိုနီဇွဲခန့်မင်းအူကြာလူကချင်းမခန့်ရတဲ့ဂျပန်ကစားသမားကအတားရလေးတွေးယူသွားခဲ့ပါတယ်မြန်မာကစားသမားချူဟာယနေ့ချိန်ထိရှုံးတန်းကိုလက်မခံနိုင်ပဲ ဒေါ်တာနီတုံ့ပြန်တာတဲ့စိတ်ဓာတ်ရှင်းနေစေဖြစ်ပြီးပွဲကစားချိန်36မိနစ်မှာရွေးခန့်မင်းရဲ့အပြုမူဟာအတော်လေးဆိုဝါနေခဲ့ပါတယ်ပွဲကစားချိန်50မိနစ်မှာ ဂျပန်အတင်းနောက်ထပ်ဦးဆောင်ကိုထပ်မံရရှိသွားခဲ့ပါတယ်အဆိုပါတွင်ကူမှာရခိုင်မင်းကမကိကချင်းမရှိပဲပြိုင်ဖက်ကိုတွေးတာကိုရကျင်းနေတဲ့တွင်ကူတစ်ခုပဲဖြစ်ပါတယ်ပွဲကစားချိန်60မိနစ်မှာတော့ဂျပန်အတင်းစသမားများတွင်ကူတစ်ခုထပ်မံရရှိသွားခဲ့ပါတယ်အဆိုပါတွင်ကူဟာဂိုရမားရဲ့အပေါ်တော့ကိုလာလာပပတွေးယူသွားခဲ့တာပဲဖြစ်ပါတယ် ပွဲကစားချိန်90မိနစ်မှာတော့ဂျပန်အတင်းတပ်သမားများတွင်ကိုရရှိသွားခဲ့ပါတယ်နောက်ပိုင်းပွဲကစားချိန်တွင်မှာမြန်မာဂိုရမားနဲ့နောက်ခံလူတွေရဲ့ကြိုးစားဖြတ်သန်းမှုတွေကြောင့်ဂိုထမန်ပေးခဲ့ရခြင်းမရှိပဲပွဲပြီးမှာတော့ဆမ်မူရိုင်းတင်းဟာအာရှကြားတင်းကိုခုနှစ်ခုဂိုမရှိဖြစ်အနိုင်ရရှိသွားခဲ့ပါတယ် ကျေးဇူးအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်